ဒါခုနမကြည့်ပွဲပါပတန်ရေဖူးပြည့်ရေဟိုဘက်ကကိုခေါ်လေးရေပါမကြည့်ပွဲပါခုနတော့တပေါက်တက်ဒီပွဲကတော့အခွင့်တက်ပါဘူtime over5-1 ပါ。ပထမဘက်က5ပါ。ဝေးပါပါ。17-1 5ပါ。ရောရောတော့ရောရော။တိုက်တော်ရပါဘာကြာတာ။
ပတံဘက်ကစာပင်ရပါတယ်အပေါင်းနဲ့900ဘာနဲ့ရက်ထပ်ပေးပြတာပတံစာပင်ချိန်ပါဘယ်မှာလဲဘယ်လိုဘုံရဘယ်လောက်ဘုံရဘယ်လောက်ကြာကြာသိတယ်ဘုံကရွေးတယ်ကျောင်းမှာပါပဲကျုပ်ပြေတော့ဘယ်လိုထားရလဲဟေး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 
3-0 7 chain mare patan sabe ba
မတ်တက်တော့ပါဗျာ4 10ပါဟိုခေါ်လီဘက်ကနံပါတ်4ပါမတ်တက်တော့ပါလေ74ပါပတံဘက်ကအိတ်စချင်းပါလေ84ပါ7ချိန်ပါ48ပမကဖိုးရေးပါမယ်နှလုံးတွေထွက်ခိုင်းတာတိုင်းပေါ်ပไอ้ป่ะกูขอให้สาบเลยมั้ยเนี่ยเย็บปูเลยดีกว่าไอ้มาตัดบาร์ได้58ป่ะA5 ပါဟာဘယ်လိုလုံးထောက်တော့ပါလဲဗျာပတံဘက်ကမတ်တက်တော့ပါလဲ95ပါမတ်ထက်တပါလေ left 5ပါ 17 5 left ပါ
တော့ကိုကက်လို့ရလားခေါ်လေးစားပဲမှာမတက်ပါလေစစ်လက်ပါမထွက်တယ်ပါလေ7 left ပါ 17 left 7 ပါเฮ้ยเดี๋ยวမတ်တက်တော့ပါလေကိုပတန်ဘက်ကနေ17ကI've been changed seven one, huh?ကိုမောကြီးကဝမ်းဝမ်းဆော့ပါမယ်။55လောက်ရှိလို့ပြောရတယ没事你自己来，好嘛。
ไม่ได้บาร์เลยกูขอรีบก็นายวันมาคุยแต่วันวันสบายเลยสามีพูดพูดสบายคุณแม่ก็มาแต่บ่ายทุ่มไหนมาแม่แท้แต่บ่ายสามไหนมาสามินใช่ไหมเนี่ย9 3วะกูขอเลยไปก็ไม่ได้ป่ะเนี่ย let 3วะI got two more, we'll probably back out one more.3 2 1 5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 เราพวกเราคู่คอลี่คู่กันเลยนะคู่กันสองคนเนี่ยไม่ดีเลยคู่ทุบยืนอยู่ไหนเนาะวะเนี่ยไม่จีบมาคู่ทุบยืนอยู่ไหนเนาะวะเนี่ยเนาะ